တကယ်တော့ခလေးကလေဒီကပထမဆုံးဒိုင်လောက်တာဖြစ်မယ်လေဘာလို့ဆိုအပြစ်မှာဆိုလို့ရှိရင်ခလေးကနည်းနည်းလေးဘယ်လိုပြောတနာတယ်အဲ့တော့ခလေးလေးပွဲပါဆိုတော့ဒိုင်မလို့ဆိုတော့ဟိုအဲ့လိုတစ်ခုခုပေါ့နော်ကိုကအမားကိုထောက်ပြရမယ်ဆိုလဲသူတို့မျက်နှာလေးကိုကြည့်လိုက်လို့ရှိရင်အဲ့လိုမျိုးစိတ်ကတမျိုးဖြစ်ကြတယ်အဲ့တော့ဆိုအမေရောခလေးကဒိုင်လောက်ဖို့ဆိုအမြဲငင်းတာများတယ်ဒါပေမဲ့အခုကျတော့ဟို celebrity တွေလည်းပြိုင်မယ်ပြီးတော့ dancer ကြီးပဲလည်းမဟုတ်ဘူးဆိုတော့နည်းနည်းလေးပို့ပြီးတော့စိတ်ဝင်စားလို့ခလေးနေနဲ့လက်ခံပြတာပါခလေးတို့အခက်အခဲဆုံးဖြစ်မယ်လေဒီမှာလို့ဆာလေး dancer တွေကလည်းအကုန်လုံးကကိုလူတွေပေါ့နော်အကုန်လုံးနေပါအကုန်လုံးခင်ကြရဲပြီးတော့ celebrity တွေအကုန်လုံးကလည်းအရန်ခင်တဲ့ celebrity တွေကြီးပဲအကုန်လုံးကအဲ့လိုမျိုးဆိုတော့ဒါပေမဲ့ညီမျှပါရဲ့ဘာလို့ဆိုအကုန်လုံးနဲ့ခင်တယ်ဆိုတော့ဟုတ်ခက်ခဲခလေးနေနေဆိုတော်တော်ခက်ခဲတခါလေးကြားလို့ရှိရင်သူတို့အထူးသဖြင့်ပေါ့နော်သူတို့တချို့နေရာလေးမှားသွားတာတော့ဘာလို့ဆိုရင်ဘလို့ပုံစံမျိုးနဲ့အထူးသဖြင့်ပုံစံကခလေးကလည်းဆရာမဖြစ်နေတဲ့ခါကြောင့်တချို့ပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ခါကြောင့်နည်းလေးပိုခက်ခဲဟုတ်ခလေးကနေနေရတော့ဒီမှာလေအထူးသဖြင့်ပေါ့နော် dancer ကိုခလေးကချီးကျူးချက်လာတာခလေးကနိုင်ငံမှာ body dance လက်ချီနို dance ရာတိတ်ပြီးတော့ဟိုအရင်ကောင်းရဲ့လူနဲ့ပေါ့နော်လေးလာရဲ့လူလည်းနည်းနည်းလေးနဲ့ခလေးကိုဆိုလို့ရှိရင်လည်းဒါ foreigner teacher တွေကြီးကနေပြီးတော့လေးလာရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူတို့ကိုလည်းချီးကျူးခြင်းနဲ့ဘာဖြစ်လို့ဆိုတော့သူတို့ကလည်းခက်ခဲမယ်တချို့ဆို street dancer တွေပေါ့နော်အဲ့ကျတော့သူတို့အတွက် choreograph လုပ်ရတာတွေပြီးတော့သူတို့အတွက်ဒီ latino ပိုင်းတွေ bodex အပိုင်းတွေကိုပြန်ပြီးလေးလာရရင်အရန်ခက်ခဲအဲ့ကျတော့ခလေးကတော့ဟိုသူတို့ဘယ်လိုပြောရမလဲနော် jive to walk ဆိုဒီလိုမျိုးစင်းစင်းစကဲလေးတွေကခလေးကတော့ချိန်ရတာပေါ့နော်ဒါကတော့ခလေးကဒိုင်ဖြစ်နေရတော့တော့ချိန်ရမှာပါဒါပေမဲ့လည်းသူတို့အနေနဲ့တော့ခလေးယုံကြည်ပါရဲ့အကောင်းဆုံးတင်ဆက်မှာပါသူတို့ဟုတ်ပါအဲ့ဒါကြတော့သူတို့ကိုလည်းခလေးအားပေးခြင်းနဲ့ပြိုင်ပွဲပြိုင်နေဆိုနိုင်မှမဟုတ်ဘူးပေါ့နော်ဒါခလေးတို့ကပရိသတ်ကိုကိုရောက်နိုင်တဲ့ level ထိအကောင်းဆုံးတင်ဆက်မယ်ဒါပဲဖြစ်ပြောပရိသတ်ကလက်ခံတယ်ကိုသွားနိုင်တဲ့ level ထိကိုအဆင့်ဘလောက်ပဲရောက်အကောင်းဆုံးတင်ဆက်မယ်အဲ့စိတ်လေးပဲထားပေးပါခလေးတို့ဆိုလည်းအကုန်လုံးကိုဒီစိတ်ပဲထားပေးထားရပါတော့သူတို့အနေနဲ့တစ်စင်းတိုင်းတစ်စင်းတိုင်းမှာအကောင်းဆုံးလုပ်နိုင်တယ်ဆိုလို့ရှိရင်ခလေးကဒါကိုပဲဂုဏ်ယူနေပြီအဲ့ဒီတော့စိတ်မကောင်းတာလေးရောရှိမှာပေါ့နော်နောက်ပိုင်းပို့ပြီးတော့ season ကဟို week by week များလာလေများလာလေများလာလေခလေးကတယောက်စင်တွေကပို့ပို့ဖြစ်ပြီးတော့တယောက်ထပ်တိုင်းတော့ခံစားရမယ်ထင်ပါတယ်ခလေးကခံစားရရမ်းလွယ်ဆိုတော့ဒါပေမဲ့လည်းဟိုအကောင်းလုံးကတော့ပေါ့နော်ခလေးနေနေဆိုမျက်နှာနာရမယ်ဆိုရင်တော့အကောင်းလုံးအောင်နာမှာဆိုတော့အကောင်းလုံးနဲ့ခင်တယ်အတိနေတယ်အလုပ်တွေတူတူတွဲလုပ်ဘူးရဲ့တချို့နည်းနည်းပါးပါးတော့ခလေးကိုသင်ပေးဘူးရဲ့အဲ့လိုမျိုးပေါ့နော်ရှိရဆိုတော့မျက်နှာနာရမယ်ဆိုရင်တော့အကောင်းလုံးအောင်နာမှာပါတယောက်ချင်းတော့မဟုတ်ပါဘူးဟုတ်